အားလုံးမင်္ဂလာပါ။အညာမြေ Education မှာယနေ့သင်ကြားမယ့်သင်ကြားရေးလန်စင်ကတော့ G1 သင်ယူအခန်း6ရဲ့ lesson 7ပဲဖြစ်ပါတယ်။ဆရာတို့ပုံစာနံပါတ်5ရဲ့လက်ကျန်ပုံစာကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါလိမ့်။ပေးထားသောပုံမှအရွယ်တူ300တောင့်ပုံလေးကိုရေတွက်ပေးရမှာပဲဖြစ်ပါလိမ့်။1 2 3 4 5 6ခုခုနှစ်ခုပဲဖြစ်ပါတယ်။ထို့ကြောင့်အရွယ်တူ300တောင့်ခုနှစ်ခုပါ။ပေးထားသောပုံကနေအရွယ်တူ300တောင့်ပုံလေးကိုရေတွက်ကြည့်ပါမယ်။ 1 <laughs> 2 3 4 5 6 8 8ခုပဲဖြစ်ပါတယ်ထို့ကြောင့်အရွယ်တူ300ပုံ8ခုပါပေးထားတော့ပုံမှအရွယ်တူ300ပုံဤအတွက်ကိုရေးအတွက်ကြီးပါမယ်1 2 3 4 6ခုပဲဖြစ်ပါတယ်ထို့ကြောင့်အရွယ်တူ300ပုံ6ခုပါယနေ့တင် जा ပြေကြတဲ့တင် जा လမ်းစင်ကိုနားလေလိတ်မယ်လို့ထင်ပါတယ်အားလုံးကိုခြေသူတင်ပါတယ်ရွှင်လန်းချမ်းမြေကြပါစေဗျာ